သီလသောတော်ကြီးကိုမောင်မမပေါင်းတို့ဒီကနေ့ပစကာကာလတတမအင်္ကာနေမှာဖ하였တဲ့ဂျန်းစာကတော့ရှင်ယောဟန်ခန်းကြီးဆက်ခွန်အခန်းငယ်17ရှိဖြစ်ပါတယ်ဒီကနေ့ဖ하였တဲ့ရှင်ယောဟန်ဂျန်းစာအခန်းကြီးဆက်ခွန်တစ်ခုလုံးဟာသခင်ယေစုတောင်းမေတ္တာဖြစ်ပါတယ်သခင်ယေစုကဘာအတွေ့ဆုတောင်းတာလေကဘာမကြီးကြီးမှာဖခင်ရဲ့တရားတော်ကိုစိတ်ကပ်တဲ့လူနဲ့ နတ်ဆိုးရဲ့မကောင်းမှုတွေကိုလုတ်ပြဲလူတွေဟာအမြဲတမ်းအတိုက်အခံဆန့်ကျင်နေကြတယ်စစ်ဖြစ်နေကြတယ်အဲ့ဒီအခါအတွက်ယုံကြည်သူတွေဟာနတ်ဆိုးရဲ့ဘေးအန္တရာယ်မှလုံခြုံကြပါစေလို့ယေရှုဖျားရှင်ကဆုတောင်းပေးတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဘေးအန္တရာယ်ကင်းဖို့ဖခင်သခင်ကအလိုရှိပါတယ်ဘာကြောင့်တချို့လူတွေကနတ်ဆိုးဘက်ကိုပါခြင်းကြတာလေ လူချင်းတတ်မိုက်တဲ့စိတ်လောဘစိတ်ကြောင့်ဖြစ်ပါတယ်။သူတပားရဲ့မွေးရာပါလူအခွင့်ရေးကိုဖျက်ဆီးခြင်းကြတယ်။ယေရှုဖရှားရှင်ရဲ့တရားကမိမိကိုကိုချက်တကယ်တို့သူတပားအာချက်လောဆိုတာကိုလက်မခံပဲသူတပားရဲ့လူအခွင့်ရေးကိုအာနာနဲ့ဖျက်ဆီးခြင်းကြပါတယ်။တိတိကျကျပြောရမယ်ဆိုရင်ဒီလူမကောင်းတဲ့လူတွေဟာယေရှုဖရှားရှင်ကိုမုန်းလို့ အခုလို့အကြမ်းဖက်တာဖြစ်ပါလေအကယ်၍အဲ့ဒီလူတွေဟာယေရှုဖျားရှင်ကိုချစ်တဲ့လူတွေဆိုရင်ကိုကိုကိုချစ်တဲ့ကဲသူတပားကိုချစ်မှာပဲသူတပားရဲ့လူအခွင့်ရေးကိုလေးစားလိုက်နာမှာပဲဒါကြောင့်လူတယောက်ရဲ့ဂုဏ်ရှိခြင်းဟာအဲ့ဒီလူကဖျားကိုမလောက်ချစ်ပြီးနားထောင်တယ်လေအပေါ်မှာမူတည်နေပါတယ်ဖျားတရားကိုကြီးညိုလေးစားတဲ့လူဟာ ဘုန်းရှိတယ်လို့လူအများကမြင်ကြတာမှန်ပါတယ်။တကယ်တော့ပြောရမယ်ဆိုရင်ဖခင်တရားကိုကြည်ညိုလေးစားတဲ့သူမှဖခင်သခင်ရဲ့ဘုန်းဂုဏ်တော်ကိုထွန်းတောက်နေတာဖြစ်ပါတယ်။သူ့ကိုကြည့်ရတာကိုယ်မာတောင်ဖခင်ရဲ့တရားကြီးခံစားရပါတယ်။အဲ့ဒီလိုလူကောင်းတွေကြောင့်ယေရှုဖះရှင်ကဘုန်းဂုဏ်တော်ခင်ရှားရပါတယ်။ဒါကြောင့် ရှင်မာတေဟုအခန်းကြီး9အခန်းငယ်16မှာလူတို့သည်တင်တို့၏ကောင်းသောအကျင့်များကိုမြင်၍ကောင်းငေဘုံ၌ရှိတော်မူသောတင်တို့အဖား၏ဘုံဘုံတော်ကိုချီးမွမ်းစီခြင်းငါတင်တို့၏အလင်းကိုလူတို့ရှေ့တွင်ထွန်းလင်းစေကြလော။ခရီးအားများကိုယိုသေးစိကကျင်းဆောက်တီကြလော။ကျွန်တော်တို့မှာခရီးရဲ့ဘုံဘုံတော်တွေဂုံတိတ်္ခါတွေရှိလာရသကဲ့သို့ ကျွန်တော်တို့ရဲ့ဂုံတိုက်ခါတွေကိုမြင်တဲ့လူတွေကကျွန်တော်တို့ကိုယ်ဝယ်စည်းကတဲ့ဘုရားသခင်ကိုချီးမွမ်းကြမှာအမှန်ပါပဲ။ဒါအစင်တူအလုံးအပေါ်ဘုရားသခင်ကောင်းကြီးမင်္ဂလာပြီးတော်မူပါစေ။